နားစင်ချင်းရှိသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ကြောက်မြောင်သေတာလန်ပြခန့်မှု2ရောက်ွယ်လွန်ပြီးတော့အဖမ်းခံရသူတွေရှိတဲ့ဆွဲချောင်းကိုဖော်ပြပြပါမယ်ရန်ကုန်မြို့တောင်ဝင်းမြို့နယ်ကြောက်မြောင်သေတာလန်မှာဒီဇင်ဘာလ10ရက်နေ့6နာရီဝန်းကျင်လောက်ကလုံခြုံရေးတပ်ဖွဲ့တွေရဲ့ပြစ်ခတ်ဖမ်းဆီးမှုကြောင့်လူငယ်2ယောက်ွယ်လွန်သွားပြီးတော့ဖမ်းဆီးခံရသူတချို့လည်းရှိတယ်လို့ဒေသခံတွေစီကသိရပါတယ်ပွဲလောသူတွေဟာဆန္ဒပြသူတွေဖြစ်တယ်လို့သိရပြီးကုန်စည်နှုံကြီးမြင့်မှုနဲ့အတူတူလောင်စာဆီစင်းနှုံမြင့်တက်တာလောင်စာဆီလုံလောက်မှုမရှိတာအပြင်ပြည်သူတွေအထွေထွေအကျပ်တဲတွေနဲ့ရင်ဆိုင်နေကြရတာနဲ့ပတ်သက်တော့ကားလမ်းပေါ်မှာတာယာကွင်းတွေကိုမီးရှို့ဆန္ဒပြခဲ့ကြတာဖြစ်တယ်လို့သိရပါတယ်။အရင်ဆုံးလက်နက်တန်တွေကြားရတာ3လက်ချက်လောက်ရှိမယ်။ဒီနောက်ပိုင်းညာတန်တွေပြေးပြီးတော့လိုက်လိုက်ဆိုတဲ့အတန်တွေကြားရတော့တာပါပဲကြားကြားချင်းခြောက်ကြည့်လိုက်တော့ကောင်းလေးတယောက်ကတော့လမ်းပေါ်မှာလဲနေတယ်ဆဆချင်းတော့ခြေတော်လေးခဏလှုပ်နေသေးတယ်နောက်တော့လှုပ်ကိုမလှုပ်တော့ဘူးနောက်ထပ်အပြစ်ခံရတဲ့တယောက်ကတော့လူနာတင်ကားထဲမှာဆုံးသွားတယ်လို့ဆိုပါတယ်ပြင်းနေတဲ့သူတွေနောက်ကိုလိုက်နေတဲ့သူတွေဟာအယက်ဝတ်တင်နဲ့နောက်တော့တီတာလန်းထိတ်မှာဝစီတွေစက်တိုက်မှုပြီးတော့ဖြတ်သွားဖြက်လာတွေကိုစစ်စင်နေတာတွေ့ရတယ်လို့တာမွေမြို့နယ်မှာနေထိုင်သူတယောက်ကဆိုပါတယ်ဒီပြစ်ခတ်မှုဖြစ်စဉ်ပြီးမှာတော့လုံချိုရေးတပ်ဖွဲ့တွေကတာမွေမြို့နယ်144လမ်းမှာရှိတဲ့ဗလီနားကနေဩဘာလန်းထီလမ်းပိတ်ကတီရာလန်းကိုလည်းယာယီဖြတ်တန်းသွားလာခွင့်ပေးပြီးစစ်စင်မှုတွေပြုလုပ်နေတယ်လို့သိရပါတယ်ဒါအပြင်အနီးနားမှာရှိတဲ့တိုက်တေပေါ်ကိုလည်းဝင်ရောက်စစ်ဆေးခဲ့တယ်လို့လမ်းမကြီးတွေကလည်းပိတ်ဆို့စစ်ဆေးခဲ့ပြီးပညာတလလမ်းမကြီးကိုမောင်းနှင်လာတဲ့ကားတွေကိုလည်းပြန်လွှတ်နေတာတွေ့ရတယ်လို့ရက်ွက်နေပြည်သူတချို့ကဆိုပါတယ်တီရာလန်းလိုပဲဒဂုံတီတိလမ်းကိုလည်းကားနဲ့ကန့်လန့်ပြတ်ပယ်ထားတယ်ဘသူကမှသွားခွင့်မပေးဘူးအဲဝဲကားအနှဲ့ရောင်နဲ့အရင်ဆုံး၃ယောက်ဖမ်းသွားတာတွေ့ရတယ်ယောက်ျားလေးတွေအကြည့်ပဲဆုံးသွားတဲ့2ယောက်ကလည်းယောက်ျားလေးတွေပဲအဲ့ဒီအနီးနားကတချို့ကလေးတွေနဲ့အဖမ်းခံရတယ်ကြားတယ်နောက်ထပ်လူကြိုရေးကားနှစ်စီတီရာ GNG နားကိုရွှေ့လာတာတွေ့ရတယ်ဘုံပေါက်တယ်ဆိုတာကလည်းပဲလူကြိုရေးတွေဖောက်တာ9နာရီကျော်လောက်မှဖြစ်မယ်တီရာလန်းထိန်နားမှာပွဲစည်းလဲရှိတဲ့လက်နက်တန်တွေနဲ့ဘုံပေါက်တန်တွေလည်းကြားရောဆိုင်နေအကုန်သိမ့်ကုန်ကြတယ်လို့ရက်ွက်နေသူပြည်သူတယောက်ကဆိုပါတယ်။တပိတ်ပြုတ်လုံချိန်နဲ့ပြစ်ခတ်မှုဖြစ်စဉ်ဟာတစ်ချိန်နဲ့ဖြစ်တယ်လို့သိရပြီးလူကြော်ရေးတွေကသတင်းအရာကြိုတင်စောင့်ဆိုင်နေခြင်းမျိုးဖြစ်တယ်လို့လူကြော်ရေးနဲ့နေဆက်သူတွေစီကသိရပါတယ်။လက်ရှိမှာကွယ်လွန်သူတွေနဲ့ဖမ်းဆီးခံရတဲ့သူတွေဟာမိသူမျိုးဝါဖြစ်တယ်လို့ဆိုတာကိုမသိရသေးသလိုဖမ်းဆီးခံလာရတဲ့အရေးအတွက်ကိုလည်းမသိရသေးပါဘူး။ဒီပြစ်ခတ်မှုအတွင်းမှာထွက်ပြေးလွတ်မြောက်သွားသူတွေလည်းရှိတယ်လို့သိရပြီးဒီဖြစ်စဉ်နဲ့ပတ်သက်လို့တာမွေရဲစခန်းကတာဝန်ရှိသူတွေကတော့ဖုန်းလက်ခံဖြေကြားခြင်းမရှိဘူးလို့လည်းသိရပါတယ်။စင်းဆောင်ဝင်တဲ့ပြဿနာတက်ပြီးတဲ့နောက်ပိုင်းစင်းလာကိုသူတွေကြိတ်ကြိတ်တုံးစီကနေတဲ့တရုတ်ဆောင်ထူခန့်ကျော်ရဲ့အိမ်လေးချောင်းကိုဖော်ပြပေးပါမယ်။အနေနဲ့ရရကစင်းလာကိုတဲ့သူတွေနဲ့ကြိတ်ကြိတ်တုံးစီကနေတဲ့ညတကုံ32ရက်ခွဲရွှေပြည်သာလန်းနေကတရုတ်ဆောင်ထူခန့်ကျော်ရဲ့အိမ်လေးပဲဖြစ်ပါတယ်။ဆရာကအတပြားဆရာမဟုတ်ပါဘူးစီရနာဆရာပါ။ကျွန်တော်တို့ရဲ့မျက်စိရှိပါတယ်မြင်ဘူးတွေ့ဘူးတာကတော့လမ်းမလျှောက်နိုင်တဲ့လူနာကလမ်းပြန်လျှောက်နိုင်တာမြင်ခဲ့ရတယ်။စကားမပြောနိုင်တာကြာပြီဖြစ်တဲ့သူလည်းပဲပြန်ပြောသွားနိုင်တာမျိုးမြင်ခဲ့ရဘူးလေ။ချောင်းနဲ့အရွယ်လောက်ကလေးလေးဆိုရင်လမ်းမလျှောက်နိုင်ဘူး။ဆရာစီမှာနှစ်ခါလောက်လာပြပြီးတော့လမ်းလျှောက်နိုင်ခဲ့တယ်။ဒီကလေးလေးကပိုလီယိုပုံစံမျိုးခံစားနေတဲ့ကလေးလေးပေါ်လို့မြောက်တကုံ32ရက်ကွက်ထဲကဆိုင်ကယ်ဘေးတွေဆွဲနေတဲ့ဆိုင်ကယ်ကယ်ရီဆရာတို့ကသူ့ရဲ့အတွေ့အကြုံကိုမြင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဟာငါကောင်အငိမ့်ဘွဲနဲ့အစိုးရမူလာတို့မဲဆောင်မြို့တော်ယုံမှာဖြောပြတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။ဒီဇင်ဘာလ9ရက်နေ့ညမှာကျင်းပတဲ့ကွယ်လွန်သူထိုင်းပြည်ကြီးဘူမီဘောရဲ့မွေးနေ့ထိမ့်ပတ်ဖြစ်တဲ့ထိုင်းပြည်မှာနေချာမြို့မဲဆောင်မြို့တော်ယုံမှာကျင်းပခဲ့ရဲ့ပွဲတော်မှာဟာငါကောင်အငိမ့်ဘွဲနဲ့အစိုးရမူလာတို့ပါဝင်ဖြောပြခဲ့ပါတယ်။ဒီဖြောပြပွဲမှာတော့ထိုင်းကုန်200သာစီစဉ်ထားပေမဲ့အဲ့ဒီကိုလာရောက်ကြည့်ရှုတဲ့သူက900လောက်ရှိခဲ့ပါတယ်။ဟာငါကောင်အငိမ့်ဘွဲနဲ့အစိုးရမူလာတို့ကတော့မျိုးဥတော်လိုင်းဤဘက်ရက်တည်တဲ့အမှုပညာရှင်တွေဖြစ်ပါတယ်။ဆက်လက်ပြီးတော့မိုးညင်းမှာနွားပြောက်လို့တော်ရဲကိုဝင်ပြီးလိုက်လံရှာတဲ့မိသားစုမိုင်းစထိပ်ပြီးတော့တယောက်ွယ်လုံးက3ယောက်တန်ရာရရှိတဲ့ကြောင်းကိုပေါ်ပြပြပါမယ်။မိုးညင်းမြို့နယ်ရွာတက်ကုံအုပ်စုအလဝီကုန်းရက်ွက်မှာနေထိုင်တဲ့မိသားစုတစုကတော့နွားပြောက်ဆုံးလို့ဒီနေ့မနက်9နာရီလောက်ကတော်ရဲကိုဝင်ပြီးနွားကိုလိုက်ပြီးရှာဖွေတဲ့အချိန်မှာမိုင်းစထိမှန်သွားလို့အသက်ွယ်လုံးနဲ့တင်ဖြစ်သွားခဲ့ရကြောင်းသိရပါတယ်။ပျောက်သွားတဲ့နွားကိုတော့တားမိ၄ယောက်ကတော်ရဲကိုဝင်ပြီးတော့လိုက်ရှာခဲ့ပြီးမိုင်းစထိမှန်မှုဖြစ်ပွားခဲ့တဲ့အချိန်မှာတော့၁ယောက်ကကွယ်တော်ပြီး၃ယောက်ကဒဏ်ရာအပြင်းထန်ရရှိသွားတယ်လို့သိရပါတယ်။ဒီနေ့တင်စမာလာ6ရက်မနက်9နာရီမှာတော့အာဝလီကုန်းရက်ွက်မှာနေထိုင်တဲ့ဦးထွန်းလေးရဲ့ဇနီးနဲ့ကလေးငယ်၃ယောက်တို့ဟာပျောက်သွားတဲ့နွားကိုရှာဖွေမှုအတွက်တော်ရဲကိုဝင်သွားခဲ့ကြတာဖြစ်ပြီးမိုင်းစထိမှန်မှုကြောင့်ခုနှစ်နှစ်အရွယ်သာရှိသေးတဲ့ယောက်ျားလေးတဦးကွယ်လွန်ခဲ့တယ်လို့ဆိုပါရက်ပျောက်သွားတဲ့နွားကိုတော်ရဲကိုဝင်ပြီးတော့လိုက်ရှာကြတဲ့သူတွေကဦးထွန်းလေးရဲ့ဇနီးအသက်36နှစ်အရွယ်အမျိုးသမီးအသက်7နှစ်အရွယ်ယောက်ျားလေးအသက်9နှစ်အရွယ်ယောက်ျားလေးနဲ့အသက်3နှစ်အရွယ်ယောက်ျားလေးတို့ဖြစ်ကြောင်းသိရပါရက်
ထောက်လေးရဲ့စနီတဲ့နဲ့ဂျန်တဲ့ကလေးငယ်နဲ့ဥပါတော့မန်းစာထင်မှန်မှုကြောင့်တရားပြင်းထန်တဲ့အတွက်မုန်းညက်ကြိုင်ပြီးသူစေယုံကြီးစီကိုပို့ဆောင်ထားပြီးလက်တလုံးမှာတော့စေကူသားမှုခံယူရတယ်လို့ပြင်ကြပြရပါမယ်။လောက်တဲ့ကိုပြန်မဲ့ဆဲဘေးရှောင်းနဲ့လာရှိုးမျိုးတွေကိုပင်းမွေတဲ့အတွက်လူထောင်ကြီးဒုက္ခရောက်နေတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှေ့ပြည်နယ်မြောက်ပိုင်းကိုကန့်တင်တာလောက်ကိုင်းမျိုးကထွက်ပြေးတိမ်းရှောင်လာတဲ့ဆဲဘေးရှောင်းလူတထောင်ကျော်ကိုတော့နိုဘာလာ28ရက်နေ့ပိုင်းကလာရှိုးမျိုးတွေကိုဝင်ခွင့်ပိတ်ပင်ထားလို့ဒုက္ခရောက်နေကြရတယ်လို့ဒေသခံတွေကဆိုပါတယ်။လောက်ကိုင်းမျိုးကနေတိမ်းရှောင်လာခဲ့တဲ့ဆဲဘေးရှောင်းတွေဟာတိန်နီတရာဖြက်စီခံခဲ့ရတာကြောင့်တိန်နီမျိုးနယ်နန်းဆလက်ကြီးရွာကနေလာရှိုးမျိုးနယ်မိုင်းယော်တိုင်းနယ်ထိတောလဲတိုင်းလာရောက်ခဲ့ပေမဲ့လက်ရှိလာရှိုးမျိုးအဝင်နာဖကြီးရွာကဒိုကိန်းမှာဝင်ခွင့်ပိတ်ပင်ခံနေရတာဖြစ်ပါတယ်။ပိတ်နေတဲ့သူတွေကထောင်ချုံရှိပါတယ်။68တပ်ကနာဖရွာမှာပိတ်ထားတာတချို့လည်းရရနီးနဲ့တောလန်းကနေဝင်နေတော့လိုက်ပြီးပြစ်နေတာရှိတယ်လို့လာရှုံမြို့ကံမြို့သားကဆိုပါရယ်နာဖကြီးဝါဟာလာရှုံမြို့အရှိဘတမိုင်ကန့်သာကွာဝေးပြီးတော့ချင်းလင်းတက်ရင်68အထိုင်တက်စကန်ရှိရာအဲ့ဒီတပ်ကလမ်းပိတ်ထားတာဖြစ်ပါရယ်လက်ရှိမှာပိတ်မိနေတဲ့ထောင်ချီစစ်ဆောင်တွေကိုလက်နက်ဖောင်လူစုခွဲတာတွေပြုလုပ်နေပြီးတိုက်ခတ်မှုတွေကြောင့်ထိခိုက်ပွေတော်မှုရှိမရှိကိုတော့အတိမပြုနိုင်သေးပါဘူးပေးမိနေတဲ့သူတွေဟာလောက်ကင်မျိုးကနေ3ရက်ခီးနှင်ခဲ့ရပြီးတော့လက်ရှိနားပကြီးွားတဲ့ဖုံးတော်ကြီးကြောင့်ဟိုပေးရွာဖုံးတော်ကြီးကြောင့်လည်းဒေသခံတွေရဲ့နေအိမ်တွေမှာခိုးလုံရပါတယ်။စစ်ပေးရှောင်းတွေဟာလောက်ကင်မျိုးပေါ်မှာတလားကြာပေးမိပြီးတဲ့နောက်အခုရက်ပိုင်းလမ်းပြန်ခွင့်ထားတဲ့ကြောင့်လောက်ကင်နန်းသက်ဝါပြီးလမ်းပိုင်းနဲ့လောက်ကင်ကွမ်းလုံးလမ်းပိုင်းလမ်းကြောင်းတစ်ခုကနေပြန်လာကြတာဖြစ်ပါတယ်။လောက်ကင်ကနေတက်ရံမျိုးရောင်းနေတဲ့ရာနဲ့ချီတဲ့ဆေးပေးရှောင်းတွေကတော့မနက်ပိုင်းကလာရှိုးမြို့တင်ဝင်ရောက်ခဲ့ရမှာတက်ရံလာရှိုးမြို့အဝင်တန်းကိုတော့ဖွင့်ပေးထားတယ်လို့မျိုးကန်တွေကဆိုပါတယ်။လောက်ကင်မျိုးမှာပဲမိနေတဲ့သူတွေကိုဝါပြီးနတ်သစ်မျိုးတွေဝါပြီးသွေးစင်းညို့ရေးတက်မော UWSC ကခုညီကဲထုံးနေပြီးနတ်သစ်မျိုးကနေလာရှိုးမြို့နဲ့ကဲရံတက်ရံမျိုးတွေပို့ဆောင်ပေးနေတယ်လို့ UWSC ကထုတ်ပြန်ပါတယ်ရှင်။ဆက်ပြီးတော့အမေရိကန်စစ်လေယာဉ်တစ်စင်းဂျပန်ကမ်းလွန်မှာပြန်ကြလို့ရှာဖွေကယ်ဆယ်ရေးတွေအပူတပြင်းလှုပ်ဆောင်နေရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။တပ်ဖွဲ့ဝင်၈ယောက်လိုက်ပါသွားတဲ့အမေရိကန်စစ်လေယာဉ်တစ်စင်းကတော့ဂျပန်ကမ်းလွန်မှာဒီနေ့နိုဘာလ29ရက်မှာပြန်ကြခဲ့တယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ဂျပန်နိုင်ငံယူကိုတာလင်းစခန်းကနေ CB22 Osprey အမျိုးအစားစစ်လေယာဉ်ကတော့ဂျပန်နိုင်ငံတောင်ဘက်စွန်ကျူရှူကျွန်းတောင်ဘက်ရာကိုရှိမာကျောင်းမှာပြန်ကြခဲ့တာလို့တာဝန်ရှိသူတွေကဆိုပါတယ်။နေရင်ဟာရာကိုရှိမာတင်စိမ်းမှာဆင်းသက်ဖို့ကြိုးစားရင်းကနေဒေသစံတော်ချိန်နေ့လယ်2:48မိနစ်မှာမီးလောင်ပြန်ကြခဲ့တာလို့ဂျပန်ခြေဆိုင် NHK သတင်းဌာနကဆိုပါတယ်။လက်ရှိမှာတော့ရှာဖွေကယ်ဆယ်ရေးတွေအပူတပြင်းလှုပ်ဆောင်နေတယ်လို့ဂျပန်တာဝန်ရှိသူတွေကလည်းဆိုပါတယ်။ဒေသရင်းတွေဟာရဟတ်ရှင်နဲ့တာဘိုပရော့နေရင်အဖြစ်နဲ့ပြောင်းလဲခဲ့တဲ့အမျိုးအစားဖြစ်ပါတယ်။ဩဂလအတွင်းမှာဩစတြေးလျနိုင်ငံမြောက်ပိုင်းမှာပြုလုပ်တဲ့စစ်ရေးလက်ချင်းမှုအတွင်းမှာဩစတြေးလျအမျိုးဝစာလင်းရင်ပြန်ချခဲ့ရမှာလင်းရင်ပေါ်ပါတဲ့အမေရိကန်ဘရိတ်တပ်သား၃ယောက်ဖွင့်လုံးခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့မောင်တော်မြို့မှာစံတအိတ်ကို2,400ထိဈေးပေါက်နေတဲ့အကြောင်းကိုဖော်ပြပေးပါမယ်။မောင်တော်မှာနိုဘာလ29ရက်ရခိုင်ပြည်နယ်မြောက်ပိုင်းနေဆက်မြို့မှာဖြစ်တဲ့မောင်တော်မြို့မှာတော့စံတအိတ်ကို38,000ကနေ2,400ထိပေးဝင်နေရတယ်လို့သိရပါတယ်။ရမန်ပြည်နယ်မှာတိတ်ထွေတိုက်ပွဲတွေမဖြစ်ပွားခင်ကစံတအိတ်ရဲ့ပြင်းပြဇင်းတော့8,000ကနေ9,000ဝန်းကျင်လောက်သာရှိခဲ့ပြီးလည်းအခုတော့၄ဆလောက်ထိမြင့်တက်ခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာတော့ရေချောင်းရောမြေပြင်လမ်းကြောင်းပါအသွာလာတားမြစ်တဲ့အတွက်ကွန်ပျူတာတန်ယူပို့ဆောင်ရေးလုပ်ငန်းတွေဟာလုံးဝရပ်ဆိုင်ခဲ့ရပြီးအကျိုးဆက်ဖြစ်တဲ့အခုလိုအခြေအနေတွေဆက်တိုက်ဆွေးနွေးဖြစ်ပေါ်ခဲ့တာပါ။မော်ရိုမျိုးရဲ့ကြေးရွာတွေဟာအခြေခံလူရန်းစားအများစုနေထိုင်တဲ့ရပ်ကွက်တွေမှာဆိုရင်ဆံဝယ်ဖို့တော့ခက်ခဲနေပြီလို့သိရပါတယ်။ဒေသခံတွေကတော့သူတို့မျိုးနယ်တွေရဲ့ကောင်းစီစီစဉ်မှုလမ်းကြောင်းအခုအတိုင်းဆက်လက်ပြတ်တောက်နေမယ်ဆိုရင်အငက်ဘေးကြောင်ရမှာကိုစိုးရင်ပြန်ပန်းနေကြတာလည်းဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့ပြန်ကြားရေးဝန်ကြီးဟောင်းဦးရဲထောထောင်နဲ့ဆင်းနဲ့ချမှတ်ခံရတဲ့အကြောင်းကိုဖော်ပြပေးပါမယ်။ပြန်ကြားရေးဝန်ကြီးဟောင်းဦးရဲထောကတော့အလုံခရိုင်တရားရုံးကရဲတပ်ကြီးဦးရေပုံမှာ124ကကြီးရဲတပ်ကြီးဦးရေပုံမှာ905ရုံးနဲ့ဒီနေ့နော်ဘာ29ရက်မှာထောင်နဲ့ဆင်းနဲ့ချမှတ်လိုက်တယ်လို့တရားရေးအတိုင်းဝန်ထံကသိရပါတယ်။ရန်စက်ကြီးဦးရေပုံမှာ124ကားကြီးမှာတော့တက်မတော်သားတွေဒါမှမဟုတ်အစိုးရအမှုတန်းတွေကိုဟန်တာတာဒါမှမဟုတ်နှောက်ရှက်တာတွေဖြစ်ပြီးပုံမှာ905ကားကြီးကတော့ပြည်တော်စုအစိုးရရဲ့ကြီးရင်လေးစားတဲ့တက်တခုခုကအရာရှိကဒါမှမဟုတ်စစ်တီကိုပုံကန်တော်လှန်ခြင်းကိုတော့၎င်းသက်ဆိုင်ရာတာဝန်ဝတ္တရားတွေကိုမလေးစားခြင်းတော့၎င်းပြက်ခွက်ခြင်းတော့၎င်းပြုစီမှုအကြံရှိရင်ဒါမှမဟုတ်အဲ့ဒီလိုပြုလုပ်သည့်ဖြစ်စဉ်အကြောင်းရှိရင်တရားစွဲဆိုနိုင်တဲ့ပုံမှာဖြစ်တယ်လို့လည်းသိရပါတယ်သူက
လူပုတ်ကွန်ရဲ့ပုံမှာမမှန်တဲ့နေပြန်နဲ့ရှိတယ်ဆိုပြီးဖန်ဆီးခံရတာဖြစ်တယ်လို့ဆိုပါရယ်။ဒီနေ့မှာတော့ထောင်နဲ့ဆင်းနဲ့ချမှတ်လိုက်ပြီးတော့လည်းတရားရည်တော့အင်းစိန်ချင်းထောင်နဲ့နှိစက်တယ်လို့ဆိုပါရယ်။ပြန်ကြရေးဝင်ကြီးအောင်ဦးရဲထုတ်ကတော့သူနေထိုင်ရအလုံးမျိုးနဲ့အမှတ်ဆက်တဲ့ရပ်ကွက်ကနေအိမ်မှာအော်တိုမတ်28ရက်နေ့ညပိုင်းဖန်ဆီးခံခဲ့ရတာဖြစ်ပြီးအလုံးမျိုးမှာရဲစခန်းမှာတော့မမှန်မကန်တဲ့ပြန်မှုရဲတပ်ကြီးပုံမှန်95ကာဂျီနဲ့စတင်အဖို့ခွင့်ငယ်ကအင်းစိန်ထောင်ကိုပို့ဆောင်ထားပြီးဒီနေ့မှာတော့အလုံးခရိုင်တရားရုံးကနေအမိန့်ချမှတ်ခဲ့တာဖြစ်တယ်လို့သိရပါရယ်။ဦးရထွက်ကတော့စစ်တောက်တော်ဖက်စင်22စင်အရာရှိတအုပ်ဖြစ်ပြီးတော့1989ခုနှစ်အထိစစ်တပ်မှဒုတိယဗိုလ်မှူးကြီးအဆင့်အထိတာဝန်ထမ်းဆောင်ခဲ့ပြီးနောက်ပြည်ချာရေးဝင်ကြီးဌာနနောက်မှာရှိတဲ့ပြည်ချာရေးနယ်ပြည်သူဆက်ဆံရေးဦးစီးဌာနမှာတို့ညွှန်မှုဖြစ်နေတာဝန်ထမ်းဆောင်ခဲ့ပြီး2009ခုနှစ်မှာညွှန်ကြားရေးမှူးချုပ်ဖြစ်ရာထူးတို့မြင့်ခံခဲ့ရပါမယ်2012ခုနှစ်ဦးသိန်းစိန်အစိုးရလက်ထက်မှာတော့ပြည်ချိုင်းဝင်ကြီးဌာနဒုဝင်ကြီးဖြစ်လာပြီးတော့2014ခုနှစ်မှာပြည်ထောင်စုဝင်ကြီးဖြစ်လာခဲ့ပါတယ်။2013ကနေ2016ခုနှစ်အထိသမ္မတရဲ့ပြောရေးဆိုခွင့်ရှိသူအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့က2016ခုနှစ်မှာတော့တာဝန်ကနေအားယူခဲ့ပြီးတော့2019ခုနှစ်ဇွန်လအထိဆီယူနိုင်ငံမှာရှိတဲ့ ISEES Yusuf Eha Institute မှာအကြီးအကဲသုတေသီ Senior Fellow ဖြစ်သွားရောက်လုပ်ကိုင်ခဲ့တယ်လို့သိရပါတယ်။ရဲထုတ်ဟာသူ့ရဲ့လူမှုကွန်ရက်ကနေတက်စင်သူသွားရောက်ခဲ့တဲ့ခီးသွားတပ်ပုံနဲ့ခီးသွားအတွေ့အကြုံဆောင်ပါတဲ့အတွေ့အမြင်ဆောင်ပါတဲ့ကိုအခန်းဆက်ရေးသားနေတဲ့တယောက်လည်းဖြစ်ပါတယ်။တရေးသားမှုဟာပါဝင်တဲ့အချက်လက်တချို့ကတော့တက်မလို့အပေါ်သင်ဝိုက်တဲ့ဝေဖန်ရေးသားချက်တွေဖြစ်တယ်လို့ဆိုပြီးတော့တက်မလို့ထောက်ခံသူတချို့ကလည်းသူ့အပေါ်ပြန်လည်ရေးသားဝေဖန်မှုတွေရှိခဲ့တာဖြစ်ပါတယ်။ဒါ့အပြင်ဦးရဲထုတ်ကတော့အခု2023ခုနှစ်ဧပြီလအတွင်းကဖေကူသွားမယ်။ကဘာကြီးနဲ့နိုင်တရာအမည်ရှိတဲ့ဆောင်းအကူနဲ့ထုတ်ဝေထားပါတယ်။ကဘာဦးသိန်းစိန်အစိုးရလက်ထက်ကတာဝန်ဝင်ကြီးတာဝန်ယူခဲ့သူတွေနဲ့ဖန်ဆီးအရေးယူခံရတာဒါကပထမဆုံးအကျင့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ပိုင်ရှင်တဲ့ပြောင်းထားတဲ့ဆီရိုနာဟိုတယ်ပြန်ဖွင့်မယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်မြို့ကထင်ရှားတဲ့ဟိုတယ်တစ်ခုဖြစ်တဲ့ဆီရိုနာဟိုတယ်ကိုတော့ပိုင်ဆိုင်တဲ့စင်ကိုနိုင်ငံအခြေဆိုင်ကက်ပယ်ကော့ဖ်လုပ်ငန်းစုကအပိသက်ရောင်းချပေးတဲ့နောက်မှာပိုင်ရှင်တဲ့ကပြန်လည်ဖွင့်လှစ်သွားဖို့ရှိနေတယ်လို့ဂျပန်အခြေဆိုင်နီကေအေရှာသတင်းမှဖော်ပြပါရတယ်။အဆိုပါဟိုတယ်ကိုတော့ကက်ပယ်ကော့ဖ်လုပ်ငန်းစုကစင်ဝူနိုင်ငံမှာခီးသွွားဝန်ဆောင်မှုလုပ်ငန်းလုပ်ကိုင်တဲ့ Spring Blossom Venture လုပ်ငန်းစုစီကိုအမေရိကန်ဒေါ်လာ58.4 billion နဲ့လွှဲပြောင်းရောင်းချခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ခီးသွွားလုပ်ငန်းကဏ္ဍမှာ COVID-19 ကပ်ရေးကြောင့်ပြီးခဲ့တဲ့2021ခုနှစ်ကနိုင်ငံရေးမပြေလည်မှုတွေနောက်ပိုင်းမှာပါလုပ်ငန်းနဲ့ပတ်နိုင်ကိုစင်ကုန်မှုတွေနဲ့ဆက်လက်ရုန်းကန်နေကြရတဲ့အခြေအနေနောက်ပိုင်းအခုလိုပြန်လည်ရောင်းချတာကကပ်ပဲရဲ့ရှင်းလင်းလို့နိုင်မှုအခွင့်အလမ်းတစ်တည်းရရှိစေဖို့ဝင်ငွေရှာဖို့အစီအစဉ်တွေနဲ့ကိုက်ညီနေတယ်ဆိုပါတယ်။ဒါကပြန်လည်ဖွင့်လှစ်ဖို့ကတော့အခန်းပေါင်း200ကစတင်ပြီးတော့လည်ပတ်မယ်ဖြစ်ကဆီရိုနာဟိုတယ်နာမည်နဲ့ပဲဆက်လက်ဖွင့်လှစ်သွားမယ်လို့ဆိုပါတယ်။လက်လုံးမှာတော့ဒီမှာနိုင်ငံမှာ COVID-19 ကပ်ရောဂါအရှိန်လျှော့လာပြီးနိုင်ငံရေးမတည်ငြိမ်မှုနဲ့အတူနိုင်ငံခြားသားခီးသွားတွေဝင်ရောက်မှုနှေးပါတာကြောင့်တချို့သောဟိုတယ်တွေကတော့အခုချိန်ထိတိုင်အောင်ပိတ်ထားလာစဉ်ဖြစ်ပါတယ်။အခုနှစ်ဇန်နဝါရီလကနေစတင်ပါလာတဲ့ဒီမှာနိုင်ငံကိုဒီကြောင်ကနေခီးသည်8,000ကျော်လာရောက်ဒီပတ်ခဲ့တယ်လို့နိုင်ငံပိုင်းသတင်းမှာဖော်ပြခဲ့ပြီးအဲ့ဒီထဲမှာအိန္ဒိယထိုင်းနိုင်ငံကအများဆုံးဖြစ်ပါမရှာခီးတယ်တွေလာရောက်မှုတွေနဲ့တိုးလာခဲ့လို့ဆိုပါတယ်ဆီရိုနာဟိုတယ်ကတော့မြန်မာခီးသွားနှစ်စတင်ချိန်လောကရဲ့1996ခုနှစ်ကနိုင်ငံတကာအဆင့်မီကျင်9ပွင့်အဆင့်ဟိုတယ်တို့အနေနဲ့စတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ဒီနောက်ပိုင်း2015ခုနှစ်မှာတော့မြန်မာနိုင်ငံမှာဒီမိုကရေစီအသိကိုပြောင်းရေးအရှိန်ဟောမြင်လာဖို့ညွန်မဲချက်တွေကြီးကြီးမားမားနဲ့အခန်းရည်အတွက်ရှေ့ရနေပါတဲ့ဒိုးမြင့်တဲ့ပုံနဲ့အဆောင်အုပ်တွေကိုထပ်မံပြုချင်နေတာဖြစ်ပါတယ်ဆက်လက်ပြီးတော့ကြောင်မဲမှာတိုက်ပွဲဖြစ်လို့ဓာတ်ဆိုင်ဆိုင်နဲ့ကာတုံးစီမြောင်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်မှာနိုဘာလ28ရက်ညကမြောက်ပိုင်းမဟာမိတ်တပ်နဲ့မြန်မာတပ်မတော်ကြားပစ်ခတ်မှုတွေဖြစ်ပွားပြီးတော့ဓာတ်ဆိုင်ဆိုင်နဲ့ကာတုံးစီမြောင်သွားပါတယ်။မြောက်ခရနိုင်ကျော်တော်ကတီဘောမြို့အတွက်ပန်မောင်ကြီးရွာမှာရှိတဲ့အေရှာဝတ်တုတ်ကိတ်တဝိုင်းမှာပစ်ခတ်တံတွေကြားရပြီးတော့လေရင်တစည်းဝဲပြန်တဲ့အကြောင်းဒီနောက်မှာပေါက်ကွဲတံတွေတူတူမြောင်ခဲ့တာလို့ကြောင်မဲတည်ထောင်နေမှာဆိုပါတယ်။လေရင်ပြန်လာပြီးတဲ့နောက်မိနေနောက်နေတဲ့မင်းဘော်ကနေပြစ်ချခံရတယ်တဲ့။မနေ့ဒီနေ့မနက်သွားကြည့်ရောအဲ့ဒီဒုက္ခနာကဓာတ်ဆီဆိုင်အကုန်လုံးပြာကျသွားပြီတွဲကနှစ်စီးနဲ့မီးလောင်ပြီးတော့လုံးဝပျက်စီးသွားပါတယ်နောက်တစ်စီးကမီးဟက်ခံရတယ်ဒုက္ခကလည်းနေထိတယ်ဒီနေ့မနက်တိုက်ပွဲမြင်ရောအပြင်ထွက်ကြည့်တာကြောင်မဲနှက်ခမ်းရှမ်းမြားပရဟိတအတင်းလို့ကိုရင်မှာတော့ဒုက္ခကြီးကအနောက်တလောက်ပ ਾਇ ရောက်ပြစ်ဆောင်နေတယ်လို့ဖော်ပြထားတယ်အသေးစိတ်သိရဖို့တော့အတင်းတောင်းရှိသူတွေကဆက်သွယ်လို့မရသေးဘူးလို့ဆိုပါတယ်တိုက်ပွဲဟာကြောင်မဲထိရောက်လာမှဆိုရင်လူကံတချို့စိတ်ရှင်းရှောင်ဖို့ပြင်ဆင်နေကြတယ်ကြောင်အနည်းကလည်းကြောင်မဲအရှိတ်ဖိုးခါခိုင်းတော့လွန်ခေါ်လုံချင်းနှောင်းလိုက်လုံဝိုင်းနံမှုကျင်ပြီးစရတဲ့ကြီးရတဲ့ဘက်မှာတိခတ်မှုရှိနေပြီးတော့တိုင်ကတော်ရင်းနဲ့ချွာသားတချို့ကြည်တိမှန်ခံနေရတယ်လို့မထက်တူတူနဲ့ပြောဆိုပါတယ်။26ရက်နေ့အင်းသက်ကောင်ကျော်တော်မှာတော့နံမှုရွာရဲ့လက်နဲ့ချင်းကြားလို့ကြောင်လိုက်ကဦးစင်တမကြီး
မနမတွဲခေါ်သွားပါအသက်29နှစ်အရွယ်နေမီတူကနာမည်နဲ့စလုံးလက်စင်ပေါ်ပြီးသွားတော့လမ်းမှာဒီဘက်ကနာမည်တည်တဲ့နာမည်ကြီးကလက်မောင်းကိုပြပါရဲ့ပြီးတော့ဦးပေါင်းရွာကဆိုင်းအိုက်